နည်းနည်းတော့အကုန်ကြများတယ်ပေါ့နော်ဗီဒီယိုကဆိုတော့ဒီဗီဒီယိုလေးကိုသာအဆုံးထိကြည့်ပေးမယ်ဆိုရင်တော့တိတ်ပြီးတော့ကျေးဇူးတင်မိမှာပဲဒီနေ့မှာကျွန်တော်တို့ TBH Labs သမိုင်းကြောင်းမှာအကြီးဆုံး comparison တစ်ခုကိုလုပ်ပေးမယ်ဖုန်း6လုံးကိုတစ်ခါတည်း compare လုပ်ပေးမှာ Okay TBH Labs နဲ့ကြိုဆိုပါတယ်4သိန်းဝန်းကျင်တန်ဖုန်းတွေပေါ့နော်အဲ့ကောင်တွေကအခုလောလောဆယ်ဒီလူတော်များများနဲ့အလှမ်းမီတဲ့အဝဲအများဆုံးဖုန်းတွေလို့ကျွန်တော်တို့ထင်တယ်ပေါ့နော်ဟုတ်ချင်မှလည်းဟုတ်မှာပေါ့ကျွန်တော်တို့ထင်တာကိုပြောပြတာဆိုတော့အခုပြထားတဲ့ brand တွေအဲ့ဒီ brand အစုံကဖုန်းတွေကို compare လုပ်ပေးမယ်ဒီနေရာမှာတစ်ခုရှိတာကကျွန်တော်တို့က4သိန်းလို့ပြောပေမဲ့4သိန်းဝန်းကျင်လို့ပြောပေမဲ့5သိန်းကျော်ဖုန်းလို့2သိန်းကျော်ဖုန်းလို့အဲ့လိုမျိုးဈေးမတူတာလေးတွေလည်းပါတယ်အဲ့ဒါတမင်ရွေးထားတာဘာဖြစ်လို့လဲဆိုတော့နည်းနည်းလောက်ထက်ဆိုင်လိုက်လို့ရှိရင်ဘယ်လောက်ကောင်းတာပို့ရမလဲဆိုတာကိုသိစေချင်တာပေါ့နော်ပြီးတော့နောက်ထပ် disclaimer တစ်ခုအနေနဲ့ကဒီဖုန်းတွေကဘယ်ကနေမှကျွန်တော်တို့ကိုreview နဲ့ငှားပေးထားတာမဟုတ်ဘူးဟို sponsor ပေးထားတာလည်းမဟုတ်ဘူးကိုယ့်ဘာသာကိုဝယ်ပြီးတော့လှုပ်ထားတာဆိုတော့နည်းနည်းတော့အကုန်ကြများတယ်ပေါ့နော်ဗီဒီယိုကဆိုတော့ဒီဗီဒီယိုလေးကိုသာအဆုံးထိကြည့်ပေးမယ်ဆိုရင်တော့တိတ်ပြီးတော့ကျေးဇူးတင်မိမှာပဲဆိုတော့ okay ဒီ4သိန်းဝန်းကျင်မှာဘယ်ဖုန်းတွေအတက်ဆုံးဖြစ်မလဲကြည့်လိုက်အောင်ပထမဦးဆုံး build quality နဲ့ design ကနေပဲထုံးစံတိုင်းပဲစပြောမယ် build quality ကဒီဈေးဝန်းကျင်တန်ဖုန်းတွေမှာသိတဲ့အတိုင်းပဲ plastic bag plastic frame ကိုမှ notch တွေအကြီးကြီးချင်းတွေထူကြီးတွေအဲ့ဒါနဲ့ပဲလာတယ်ဖုန်းတွေကလည်းခက်ထူထူခက်လေးလေးတွေပဲအဲ့ထဲကနေမှ hand feeling ပြီးတော့ဒီ weight balance အဲ့ဒါတွေအရလက်ထဲမှာဘလောက်ကင်လို့ကောင်းတယ်ဆိုတာရယ် rigidity ပေါ့နော်ဘလောက်အကျန်းခံတယ်လို့ခံစားကြည့်လို့ရတာရယ်အဲ့ဒီချက်ပြောပြမယ်ဆိုတော့ tier လေးတွေခွဲပြီးတော့ကျွန်တော်တို့ဒီနေ့ဗီဒီယိုပြောမယ် tier 1ကပိုကောင်းတာပေါ့နော် tier 2ကအသိမကောင်းတာပေါ့ tier 1အနေနဲ့ကျွန်တော်တို့သဘောကျတာ Honor X7A သူ design ဘိုင်းမှာရော build quality ဘိုင်းမှာရောသူတော်တော်လေးမိုက်တယ်အနောက်ဘက်ကသူက back cover ကိုခုံးမိထားတဲ့အတွက်လက်ထဲမှာကင်လို့ကောင်းတယ်အယောင်လေးကလည်းသူက gradient ကိုမှ frosted glass ပုံစံဆိုတော့လက်ရပါညာလည်းမထင်ဘူးသူရဲ့ plastic frame ကလည်းတော်တော်လေးတက်ရက်တယ်ဆိုတော့ဒီဈေးဝန်းကျင်တဲ့ဖုန်းတွေမှာဒီလိုမျိုးအနေထားလောက်က standard ဖြစ်တဲ့လို့ထင်တယ်Okay နောက်ထပ်ကြိုက်တဲ့ကောင်က Oppo A17 သူဒီဇိုင်းမိုင်းကဈေးပိုကြီးတဲ့ပုံစံပေါက်တယ်4သိန်းကျော်ဖုန်းလို့ထင်စရာတိတ်မရှိဘူးပေါ့နော်အနောက်ဘက်ကဒီ leather texture ဘက်ကကန်ရတာ grip တော်လေးကောင်းတယ်တခုတော့ရှိတယ်4000ဆန်ဆန် boxy frame လေးဖြစ်နေတာကတော့လက်နဲ့စူးတယ်လို့ထင်တယ်ဆိုတော့ဒီကောင်လေးလည်းတော့မိုက်တယ်ပေါ့နော်နောက်ထပ်ထူးထူးခြားခြား Tier 1နဲ့ဝင်သွားတာက Samsung A04တလောက်ထူပြီးတော့မလှမပနဲ့ဖုန်းကိုဘာဖြစ်လို့ Tier 1ပေးလဲဆိုတော့ hand feeling ကရေလေကောင်းတယ်လက်ထက်မှာကင်လိုက်တာနဲ့တော်တော်လေးတက်တောင့်တက်တာရှိတဲ့ rounded edge တွေကိုခံစားလို့ရတယ် weight balancing အရန်ကောင်းတယ်သူကမာမယ်အကျန်းခံမယ်ဆိုတဲ့ခံစားချက်ကိုလည်းရတယ် Samsung လိုမျိုး company ကြီးတွေစီက product တွေက design ပိုင်း popular ဖြစ်ဖို့တက်သူကလက်ထဲမှာတကယ်ကင်လို့ကောင်းပြီးတော့ practical ဖြစ်တဲ့ approach ကိုရွေးထားတာသိသာစေတယ်တိတ်မကြိုက်တာကတော့သူ့ရဲ့ back cover ကလက်ရအရန်ထင်တဲ့ glossy plastic ဖြစ်နေတာပဲကျန်တာတော့မိုက်တယ်ကြိုက်တယ်ပေါ့နော်နောက်ဆုံးတစ်ခုကဒီထဲမှာဈေးအကြီးဆုံး Redmi Note 12 5သိန်းကျော်ဆိုတဲ့ဈေးမှာပြန်ရတဲ့ build quality ကတော်တော်လေးကြီးကြီးလေးရှိတယ်တော်တော်လေးလည်းပါတယ်နောက်ဘက်က frosted glass ကလည်းကန်ရတာရတာရှိတယ် boxy frame မို့လို့ကန်ရတာကတော့အရန်ကြီး comfortable တော့မဖြစ်ဘူး okay tier 2ထဲမှာတော့တိတ်ပြီးတော့မထူးခြားမကောင်းလို့မဆုပ်လို့နေဖုန်းတွေပေါ့နော်ဒီ Tecno Spark 9 Pro ကအပေါ်ဘက်က glossy နဲ့အောက်ဘက်က matte finish နဲ့ကို jelly လိုတွဲသုံးနေတာပေါ့နော်အဲ့ဒီဘက်ကပါနေပေါ့ကြည့်ရတာတော့ဈေးပို့တယ်လို့မထင်ရဘူးဒါပေမဲ့လက်ထက်မှာကန်ရတဲ့အချိန်မှာတော့နည်းနည်း cheap ဖြစ်တယ်လို့ခံစားရတယ်တက်တော့တက်တာအရင်မရှိဘူးပြီးတော့ Vivo Y02T Infinix Hot 30အဲ့ကောင်တွေလည်းအလိုပဲဘက်ကပါဒီဇိုင်းမိုင်းတွေကမိုက်တယ်ဆိုပေမဲ့ကန်လိုက်ရင်နည်းနည်း cheap ဖြစ်တယ်ဆိုတဲ့ခံစားချက်ကတော့ရမယ်comfortable လည်းမဖြစ်ဘူး Huawei ရဲ့ Nova Y61 ကကြတော့လက်ထက်မှာကိုင်းလို့ကောင်းပေမဲ့ဒီဇိုင်းကဈေးပေါ်တဲ့ပုံပေါက်တယ်ဒိတ်အောက်နေတဲ့ပုံစံလည်းခံစားရတယ်ပေါ့နော်ထွက်တာလည်းကြာပြီဆိုတကယ်လည်းဒိတ်အောက်နေပါပြီ Tier 3ဒါကတော့အဆုပ်ဆုံးလို့ခံစားရတဲ့ဖုန်းတွေကိုင်းကြည့်လိုက်စရာမလိုဘဲနဲ့ကြည့်လိုက်တာနဲ့ဈေးပေါ်တယ်လို့ခံစားရတဲ့ဖုန်းအဲ့ဒါကတော့ Realme C30e တော်တော်ကိုအပေါ်စား plastic နဲ့လုပ်ထားတဲ့ပုံပေါက်တယ် hand feeling အရာလည်း comfortable မဖြစ်သလိုအကျန်းခံမဲ့ပုံစံမျိုးလည်းလုံးဝမပေါက်ဒီဖုန်းကတကယ်လဲဈေးပေါ်တယ်3သိန်းဝင်းကျင်မဲ့ပေးရတာဆိုတော့အပြစ်တော့ပြောလို့မရဘူးပေါ့နော်ဈေးရလည်းပုံနေတာ build quality နဲ့မဆိုင်မိမဲ့ကျွန်တော်ထည့်ပြောဖို့ရှိတာကဒီဖုန်းတွေမှာအခုပြထားတဲ့ Realme C30e ရဲ့ Vivo Y02T ရဲ့ Oppo A17 ရဲ့အဲ့ဒီဖုန်းသုံးလုံးက micro USB ပို့တွေနဲ့လာတာ2023မှာတော့ micro USB နဲ့ဖုန်းကထုတ်ကိုမထုတ်သင့်တော့ဘူး illegal ကိုဖြစ်သင့်နေပြီလို့မြင်တယ်
Apple တောင်မှ Lightning ကနေပြီးတော့ Type C ပြောင်းနေရပြီဗျာဟုတ်တယ်မလား2024မှာတော့မမြင်ရတော့ပါဘူး Display မှာလည်းအံ့ဩစရာပဲ Samsung ရဲ့ A04 က Tier 1 ကိုဝင်ပြန်တယ်ဒီနေရာမှာ Redmi Note 12 4G ကိုတော့ Tier တစ်ခုအနေနဲ့ထည့်မရှင်းထားဘူးဘာလို့လဲဆိုတော့ तू က 1080p AMOLED punch hole နဲ့ဆိုတော့ display မှာ तू အကောင်းဆုံးပဲဗျာ Tier 1တော့မဟုတ်ဘူး Tier 0ဒါပေမဲ့လည်းတစ်ဖက်ကပြန်စဉ်းစားကြည့်ရင် तू က4သိန်းဝန်းကျင်ဆိုတဲ့ဈေးမှာမရှိဘူး तू ကလွဲလို့ဒီဈေးဝန်းကျင် display specs တွေကတော့တည့်ရတဲ့အတိုင်းပဲ 720p LCD display နဲ့လာမှာအဲ့ဒီထဲမှာ Dolby Atmos demo test နဲ့စမ်းကြည့်လိုက်တဲ့အချိန်မှာ Samsung A04 ကတော်တော်လေး contrast ပိုကောင်းတယ် color တွေကိုပို့ပြီးတော့အယောင်စိုးစိုးနဲ့ပြပေးနိုင်တယ် brightness ကလည်းထင်ထက်ထက်များတယ်နောက်ထပ် Tier 1 နဲ့ဝင်တာက date အောက်နေပြီဖြစ်တဲ့ Huawei ရဲ့ Nova Y61 သူလည်းတော်တော်ကောင်းတယ် Samsung A04 ထက်တောင်မှ contrast တွေ black တွေမှာပိုကောင်းတာတွေ့ရတယ်ဒီနှလုံးကကျန်တဲ့သူ့ဈေးပိုကြီးတဲ့ဖုန်းတွေထက်ကိုကောင်းနေတာကအံ့ဩစရာပဲဆိုတော့နာမည်ကြီး brand တွေဖြစ်နေတာအလကားမဟုတ်ဘူးဆိုတာကိုဒီမှာတက်တည်ပြလိုက်တာပေါ့နော်ဒီကောင်တွေက Infinix Hot 30က4သိန်းအောက်ဆိုတဲ့ဈေးမှာ 1080p 90Hz နဲ့ punch hole ထည့်ပေးထားတယ်ဆိုတော့ panel quality က Tier 2 တွေနဲ့အတူတူပဲဆိုပေမဲ့ 1080p 90Hz ရတာကတော့တန်တယ်လို့ပြောရမယ်ကျန်တာတွေကတော့ notch နဲ့ပဲ Tecno Spark 9 Pro ကလည်း resolution ကို 1080p ရတယ်ဒါပေမဲ့ 90Hz တော့မရဘူး 60Hz ပဲ panel quality ကတော့ Tier 2 ဘက်ကိုပိုရောက်တယ်တိတ်မကောင်းကျန်တဲ့ဖုန်းတွေအကုန်လုံးကတော့ Tier 2 တွေနဲ့အတူတူလောက်ပဲပေါ့နော် panel quality တွေက contrast တွေတိတ်မကောင်းဘူး black ကိုပြတဲ့နေရာမှာမီးခိုးရောင်လို့အပြာဘက်တန်းနေသလိုအဲ့လိုလေးရှိတယ် color ကိုပြတဲ့ဘိုင်းတွေမှာလည်းကြည့်ရတာမွေး66ဖြစ်နေတာမျိုးတွေရှိတယ်ဆိုတော့အခုရှင်ပြထားတာလေးတွေကိုကြည့်လိုက်ပေါ့နော်ကင်မရာမှာပေါ်လောက်မယ်လို့ထင်တာပဲခံမှန်းကြည့်လို့ရတာပေါ့နော်အနည်းဆုံးတော့ Okay price to performance ဒါတော့လောလောဆယ်မှာ Redmi Note 12ပြီးရင်ဒုတိယရောက်နေတဲ့ကောင်က Infinix Hot 30ဘာလို့လဲဆိုတော့ဒီ4သိန်းအောက်ဆိုတဲ့ဈေးမှာတခြားသူ့ဈေးဝန်းကျင်တွေထက်နှစ်ဆနီးပါးလောက်ပိုကောင်းတဲ့ SoC ကိုထည့်ထားတာဆိုတော့4သိန်းမပြည့်တဲ့ဈေးမှာ price to performance အကောင်းဆုံးကိုလိုချင်ရင်တော့ Infinix Hot 30ကရွေးချယ်စရာဖြစ်လိမ့်မယ်တကယ်လဲဒီဈေးမှာတွေ့ရတဲ့ Helio P35 တို့ G37 တို့ G35 တို့အဲ့လိုဖုန်းတွေထက် daily usage မှာအများကြီးပို smooth ဖြစ်တယ် Mobile Legends လို game မျိုးပဲဖြစ်နော် game တွေနဲ့ဆော့တယ်ဆိုလို့ရှိရင် G85 တို့ G88 တို့အဲ့လိုဖုန်းတွေနဲ့ပိုအဆင်ပြေတယ်ဆိုတော့ Tecno Spark 9 Pro နဲ့ Infinix Hot 30ကဒီနေရာမှာဒီဈေးမှာအတန်ဆုံးဆိုတာတော့ညင်းလို့မရဘူးနံပါတ်4နေရာပေးရမယ့်ကောင်ကတော့ Kirin 710A သုံးထားတဲ့ Y61 ဖြစ်မယ်Kirin processor တွေကိုသူက US band ပြီးမှမမြင်ရတာကြာပြီဆိုပေမဲ့ Y61 ကိုပြန်သုံးကြည့်ရတာမှာတော်တော်လေး smooth ဖြစ်နေတော့မယ်အရန်မပူဘူးတာမန်ပိုင်းမှာလည်းအဆင်ပြေတယ် game လေးပပလည်းဆော့လို့ရမယ်ဆိုတော့ Tier 1အနေနဲ့ Redmi Note 12 Infinix Hot 30 Tecno Spark 9 Pro Huawei Y61 ကျန်တဲ့ကောင်တွေကတော့ Tier 2ပေါ့နော်ဒီ Tier 2တွေကအမှန်တမ်းပြောရလို့ရှိရင် daily usage မှာတော့မှအရန် smooth မဖြစ်ဘူးစောင်းရတယ်စိတ်ရှည်ရတယ်ဆိုတော့လူငယ်တွေအတွက်ကတော့ recommend မပေးချင်ဘူး social media လောက်သုံးရုပ်ရှင်ကြည့်တချင်းနှားထောင်ရုံလောက်ပဲဒါတော့မှစိတ်ရှည်မဲ့လူကြီးတွေသုံးဖို့ကတော့ပို့ပြီးတော့ recommend ပေးချင်တယ်ပေါ့နော် okay camera တော့ကိုဒီဈေးဝန်းကျင်မှာဘယ်ဖုန်းကမှတော့အဆင်မပြေဘူးအလင်းအောင်ကောင်းကောင်းရတဲ့အချိန်မျိုးမှာတိတ်မဆိုးတဲ့ပုံလေးတွေထွက်ပေမဲ့ low light ပုံစံဖြစ်သွားတာနဲ့ဘလို့မှအဆင်မပြေတော့ဘူးဆိုတော့ test shot လေးတွေကိုဒီမှာပဲတစ်ချက်ကြည့်လိုက်ပြီးတော့ TR ကလည်းကိုပါတာကိုပဲဆုံးဖြတ်လိုက် camera ကြတော့ကျွန်တော်တို့ကဘယ်ဟာကောင်းတယ်ဘယ်ဟာကောင်းတယ်လို့ပြောတာတဲ့ခင်ဗျာဆုံးဖြတ်တာပိုကောင်းတယ်
Okay battery life မှာတော့ဒီဈေးမှာတော်တော်များများအကောင်းရတယ်အဓိကတော့သုံးထားတဲ့ SoC တွေက low power SoC တွေဖြစ်နေတာကြောင့်ရယ် battery ပမာဏများများထည့်ထားတာကြောင့်ရယ် 9000 mAh battery တွေကဒီဈေးဝန်းကျင်မှာ standard အကုန်လုံးကလည်း 9000 mAh ပါတယ်ဆိုတော့ fast charging ပါမပါဘူးပဲချက်ကြည့်ရမယ်ပေါ့နော်ဒီထဲမှာကတော့ Infinix Hot 30နဲ့ Redmi Note 12နဲ့က 33W fast charging နဲ့အမြန်ဆုံးပဲသူ့နောက်မှာ Huawei ရဲ့ Y61 ရဲ့ Honor X7A က 22.5 နဲ့ဒုတိယလိုက်တယ် Tecno Spark 9 Pro က 81 ရမယ် Galaxy A04 က 10W charging ပါမယ်ကျန်တဲ့ Oppo A17 Vivo Y02D Realme C30s အဲ့ကောင်တွေကတော့တော်တော်ဆိုးတောင်းပါပဲပါတယ် speaker တွေက Infinix Hot 30ကလွဲလို့ရှိရင်အကုန်လုံး mono speaker တွေကြီးပဲဒီဈေးမှာကဒီအတန် quality ကိုဘာမှသိမျှော်လင့်လို့မရတာမဟုတ်လို့ဘယ်လောက်ကျေလဲဆိုတာပဲအဓိကစမ်းပြထားတယ်ပေါ့နော်တစ်ချက်ထားအောင်ကြည့်လိုက်Okay ဆိုတော့အဆုံးသတ်ရရင်ဒီ၄သိန်းဝန်းကျင်တဲ့ဖုန်းဒီမှာကျွန်တော်မြင်ရအတန်ဆုံးကတော့ Infinix Hot 30ပဲ Tecno Spark 9 Pro ကလည်း performance ဦးစားပေးတယ်ဆိုရင်မဆိုးဘူး game မှာတေချာလေးဆော့ကျင်တယ်ဆိုလို့ရှိရင်ကြတော့ Redmi Note 12လောက်အထိကိုသွားမှရမယ်သူကတာမန်ပိုင်းလည်းပိုကောင်းတယ်တကယ်တမ်းကဒီဈေးမှာ Redmi တွေကဆိုရင် Redmi Note 12 ကိုထည့်ရမှာကျွန်တော်တို့ဝယ်လို့မရလိုက်ဘူးပေါ့နော်ဆိုတော့မထည့်ဖြစ်လိုက်ဘူးဆိုတော့အဲ့ကောင်လေးကလည်း specs အရာတော်တော်လေးတန်တဲ့ထဲမှာပါတယ်ပြန်ဝယ်လို့ရပြီဆိုလို့ရှိရင်တော့ထည့်စဉ်းစားသင့်တယ်လူကြီးရဲ့အတွက်ဆိုလို့ရှိရင် Honor X7A တို့ Samsung A04 တို့က brand အရာရဲ့ build quality နဲ့ hand feeling အရာရဲ့သူ့ဈေးမှာမဆိုးလို့မြင်တယ် Huawei Y61 ကကြတော့ display နဲ့ performance မဆိုးပေမဲ့ Google မရဘူးပြီးတော့ထွက်ထတာလည်းတော်တော်ကြာနေပြီ Huawei fan မဟုတ်ဘူးဆိုလို့ရှိရင်တော့မဝယ်သင့်တော့ဘူး Oppo A17 တို့ Vivo Y02D တို့ကကြတော့သူ့ဈေးနဲ့ပြန်ရတာဟာတန်တယ်လို့မထင်ဘူးတိတ်ပြီးတော့သဘောမကျဘူးပေါ့နော်သဘောမတွေ့ဘူးပေါ့micro USB ဖြစ်နေတာလေးတော့ပါတယ် Realme C30s ကကြတော့ကိုကတကယ်ကို3သိန်းထက်ဘလို့မှကိုမသုံးနိုင်တော့ဘူးဆိုမှဝယ်ဖို့စဉ်းစားတဲ့ဆိုတော့ခင်ဗျားတို့ရောဒီဖုန်းတွေထဲမှာဘယ်ဖုန်းတွေကအတန်ဆုံးလို့ထင်လဲခင်ဗျားတို့သာဆိုရင်ရောဘာကိုရွေးလိမ့်မယ်လို့ထင်လဲကျွန်တော်တို့ရှင်းပေးသွားတဲ့ဟာကျွန်တော်တို့ပြောပြသွားတဲ့ဟာတွေကခင်ဗျားတို့အမြင်နဲ့တစ်ချက်တည်းကြလားမကြဘူးဆိုရင်လည်းဘာလို့မကြဘူးလဲခင်ဗျားတို့ရဲ့အမြင်တွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့